านกำลังสดับรับฟังเสียงสรรสร้างพลังชุมชน Map Radio FM 102.5 MHz 055-536-381ชุมชนจังหวัดตากสถานีวิทยุที่รวบรวมมาไว้ซึ่งหลากหลายรายการหลากหลายภาษาในรูปแบบการออกอากาศของภาษาชาติพันธุ์อัดแน่นด้วยสาระความรู้และความบันเทิง Map Radio มีวัตถุประสงค์เพื่อเปิดมิติและมุมมองที่ดีระหว่างแรงงานข้ามชาติและคนในชุมชนด้วยการแลกเปลี่ยนซึ่งองค์ความรู้วัฒนธรรมและประเพณีโดยมุ่งหวังที่จะลดช่องว่างและอคติทางสังคมระหว่างแรงงานข้ามชาติและคนในชุมชนตลอดจนต้องการเป็นสื่อกลางเพื่อสร้างพื้นที่และโอกาสให้กับแรงงานข้ามชาติ Map Radio ออกอากาศเป็นประจำทุกวันอัดแน่นไปด้วยข่าวสารและสาระน่ารู้เกี่ยวกับสุขภาพการเข้าถึงสิทธิขั้นพื้นฐานกระบวนการการเข้ารักษาพยาบาลความปลอดภัยในที่ทำงานสิทธิพื้นฐานของคนที่ทำงานในบ้านตลอดจนการก้าวถึงของสิทธิเด็กและสตรี Map Radio FM 102.5 MHz เสียงสรรสร้างพลังชุมชนหมายเลขโทรศัพท์055-536-381တဲ့နိုင်တဲ့မင်္ဂလာကဟာရခိုင်တိုင်းအောင်လာပါလားအစီအစဉ်ယူဝရင်ချင်းမှုနေရှိခိုက်တမိုင်းအစဉ်လားဖုန်းနံပါတ်3999 9000 9000တလီဇာဘတ်ဗီဒီယိုအဖန်တန်နေတဲ့တမင်္ဂလာမီကဟာရခိုင်တိုင်းအောင်လာပါလားအစီအစဉ်ကကရော့စ်အိုဗာရီကျွန်တော်အင်းနေမနေဒီကထောက်လွန်တောင်ဆက်ပြီးလာဖို့ကောင်းရှိကထောက်သိင်ခေါ်ဒုံသိင်ပထုတ်တူပြီးအကောင်းဝင်ပြီးကအင်းကနေအချင်းရှင်များထောက်လွန်တောင်ဆက်ပြီးလာဖို့ပြိုင်ပါတယ်ကျွန်တော်ရခိုင်တန်းသောဘာသာစီဆောင်ကိုပတ်ဆောင်တလုံးလိုင်းနဲ့ကရာတပ်ပလီနေဒီမှာထောက်လွန်ပြီးနေပါတယ်ကျွန်တော်ဝင်ပြီးကကျွန်တော်ရဲ့ရေဒီယိုကနေပြီးကတေခါတီတောင်းဆိုနိုင်ဖို့အတွက်အကန့်ညာတီတောင်းဆိုနိုင်ဖို့အတွက်နေပြီးကဖုန်းနံပါတ် 3999-9300 ကိုလေးတရိုက်ဆက်တဲ့ပြီးကတေခါတီတောင်းဆိုနိုင်ပါရယ်။ဟောပါရနေပြီးကကျွန်တော်တို့အစီအစဉ်မဆက်ခွန်မှာတေခါချစ်တဲ့ပုံနဲ့ထောက်လောင်းတောင်းဆက်ပြီးလာရှောင်ပါရယ်။အတေခါတို့နေပြီးကကျွန်တော်တို့အခုတက်သိစားအဆိုလို့ရှိသီဆိုထရီသမောင်းကနေရဲ့တေခါချစ်တဲ့ပုံပါ။ရောင်းတေခါရဲ့နေပြီးကအကောင်ရှင်မှာကျွန်တော်တို့အကောင်ရှင် prepare ဖို့ဆိုလို့ဟင်ကဇာပိုင်အကောင်ရှင်တိပါလေ။အကယ်လို့နေပြီးကကိုရောရှိတ်သူနှုတ်ဦးနေပြီးကရှိတ်ကဲကဲရဲ့အခါမှာကိုရဲ့ယောက်ျားရှိကဖရိုက်ဖရိုက်မမရှိကဖရိုက်ဖရိုက်နေပြီးကကိုရဲ့ရှိတ်သူရှင်မွေးနေ့ရောက်ဘဲဆိုဆက်တဲ့နေပြီးကမွေးနေ့လက်ဆောင်အဖိုက်ပီလူရဲတီခေါင်းမျိုးတစ်မျိုးဖိုက်ပါတယ်ရောက်လာနေပြီးကကျွန်တော်တို့အော်ဘီနာဆောင်နေကကျွန်တော်မယ်ရီတို့ရှိတ်ပိတ်သားတို့ခိုင်သူတို့ခိုင်သားပေါ်ရုံနေပြီးက Facebook ထဲမှာအော်ဘီကရဲ့အမျိုးလိုတောင်းနေပြီးကခန်းစားနှောက်ဆောင်နေဖို့အတွက်တနောင်းကနေရနေပြီးကတီခေါင်းရှင်ကိုကျွန်တော်တောင်းဆက်ပြီးလာဖို့ပြိုက်ပါတယ်တီခေါင်းနာမည်ကနေပြီးကရှိုက်ရသူတို့မွေးနေ့လက်ဆောင်လို့နာမည်ရပါတယ်ခံနာဖီရီယိုအဖန်တရားနိုင်တသမငါမီကဟတ်ရခိုင်တိုင်းအောင်သောဘာလာအစီအစိုင်းယူရရန်ရှိမှုနဲ့ရှိခိုက်သမိုင်းအစဉ်လားဖုန်းနံပါတ်3999-9000 3 shy day
ီဆိုပါမက်ဖရီဒီယိုကိုအပင်းသားဆောင်နေတဲ့ပြိတ္တပေါင်းရောကိုဒီကနေ့မှာထောက်လွှားတောင်ဆက်ပြီးလို့ကောင်းရှိကဒေါသိန်ခိုးဒုံးသိန်ပထိုးတို့ကြီးတိဟိယနေရာတို့ကျွန်တော်တို့ဖရာဖူကိုလာကြပါမယ်ကျွန်တော်ရေဒုံသိန်ခေါ်ဒေါသိန်တူပြီးမှနေပြီကေဘူးတီတော်မျိုးနေကောင်းတော်ကျေရာအောက်ဆုံးဒုံသိန်ရာမာတည်ရှိပါရယ်မရဥမရဘရောင်မောင်းပါကြီးအေဒီနေမိကေ1930တိုက်ကပေါ့1953ခုအနောက်အကဖိုက်နေပြီကေစီမံအစီအမံနဲ့ကိုကွေတီထခရီလို့ကျွန်တော်တမိုင်းအထောက်ထားတည်ရာတည်ဟင်ရပါရယ်မူလနာမည်မနေမိကေထောက်သိမ့်ဆိုပြီးကေနာမည်ခေါ်တော်ခပ်ပါရီနောက်ပြီးကေအရန်စီတီပေါင်းစစ်နစုတည်ရှိပါရီညနာနေပြီးကေရောင်းပိုင်းညနာနေပြီးကေကျွန်တော်တို့တန်တပ်ပေါ်ဆန်ဒဝီစီရက်ရာဇတ်နေပြီကေအီဒီထောင်ခါရ30တခုနိုင်ကပေါင်းထောင်ခါရ34ခုနဲ့မှာထပ်မံပြီကေပူပရောင်မွမ်းမံခါပါရယ်ရောင်းမနေပြီကေရောင်းပရောင်ရဲ့နေပြီကေငေးနှာမြင်မှာဒုံညိုကိုအဆွေပြုတ်ပြီကေရောင်းနေပြီကေတန်တဘောစန်တဝီဇီရရဲ့ဝီဇီရရာဇာရဲ့နေပြီကေငေးနှာမြင်မှာဒုံညိုဖိုက်ပါရယ်ရောင်းနေပြီကေဒုံညိုဆိုရီငေးနှာမြင်ကိုအဆွေပြုတ်ပြီကေဒုံးသိန်အဖိုက်ပရောင်လေးခေါ်ကရီဒိုလီတောင်းသမိုင်းအထောက်တာဒီမှာတွေ့ရပါတယ်ဟောပါရောင်းရောက်ပါနေပြီကျွန်တော်တို့1900ခုကပါနေပြီကလစ်စ်နှိုက်ခုအတွမ်းမှာဖိုက်ပွားခရီကျွန်တော်တို့စပိုင်ဖို့လေပရီဒွန်ရခိုင်ပြဿနာတခုကောင်နေပြီကအရောက်ပါအထီကရုံဖိုက်ခါမှာအိုးခေါကောင်းကပါပဲအရောက်ကနေပြီကရောက်ပါရင်ကျွန်တော်တို့ရောင်းအနောက်တိုင်းဖလာဒီနဲ့ကျွန်တော်တို့ရခိုင်ဒီနဲ့ပြဿနာဖိုက်ကရအရောက်ပါအထေကရုံဖိုက်ကရခါမှာဇီဒီပထုတ်တို့ကြီးကိုဖျက်ဆီးခံရပါရဲ့ညပါခံရပါရဲ့ညပထုတ်တို့ကြီးနဲ့နေပြီကေအရန်ဇီဒီငေရှိတိဖရဆောင်းထုတိအမြာကြီးပျက်စီးဆုံးရှုံးခါရပါရဲ့ညပါမဟာရန်တိုင်းကြီးနဲ့ဘရောင်ဘရောင်တို့မှနေပြီကေကကောင်းဂျီဝမ်လှရဲ့အတွက်ကောင်းနဲ့နေပြီကေသင်ရဖိုက်သမုတ်ခါကောင်းကိုလေးတော့သိဟင်ရပါရဲ့မဟာရန်တိုင်းအတွက်မှနေပြီကေပျက်စီးပန်ကရီနီဖရာဆောင်းထုတို့တိအကျိုးအပိတိစာနေမိကအနုပညာလက်ရတိဟာဘလူရော့ဗျာလာအရော့အပိုင်ဆက်တိကိုအောင်တယ်မရောက်ခါဆိုလုံးကြီးဝမ်းနေစရာကောင်းစွာနဲ့မောင်တရဖို့ဖိုက်ပါရဲ့ကျွန်တော်နေမိကဘူးတီတော်မျိုးနေကနေမိကကောင်းတောင်ကကျွန်တော်ကိထူနေကလေးအမျိုးရောဆိုလုံးကြီးတော့ဟိုမရင်းလိုက်ဖို့ဆိုကေပရပရစကတိဆိုစကတိဇာပန်လေရောင်းအကောင်တိကိုကရဖူဖို့ဆိုလုံးကြီးကျွန်တော်တို့သိကပါဖို့ဟုတ်ပါတယ်ရောက်ပါနေပြီကျွန်တော်တို့ခရိုင်နိုင်နေပြီ1990ပြိနှိုက်မှာမေလစီရက်နေမှာဘူးတီတော်မြို့စိုက်ဘရူဟာမှုမမတော်မဝတာရောကနေပြီကကြီးမှုပြီးကလောက်သက်ပြည်သူတို့ရဲ့ထေဝလှူဒိုင်းငွေနဲ့ပြန်လို့မွမ်းဝင်ခါကောင်လေးတော့တိတ်ဟင်းရပါတယ်ပထုတို့ကြီးနဲ့နေပြီကအရန်စီတီလေးစုကိုပြုတ်ပြောင်ဘရီဂလေးတော့အရန်စီတီရှိတ်စုနဲ့မဟာရန်တန်ဂရီရဲ့ပုဂ္ဂလမွမ်းမံဖို့တဲ့နေမိကပန်ကရီနေရှေဟောင်းပစ္စည်းတွေစနိတ်ကြထိမ့်သိမ်းဆောက်ရှောက်ဖို့အတွက်လိုအပ်နေလို့လေတောင်းနေမိကပရိုဂရက်ထားပါရယ်ဟောပါရောင်းဝန်ခံရှာကတော့နေမိကအေခရော့ရာကိုဘူးတီတော်မရုတ်နေဖရိုက်စင်တမိုင်းစာအုပ်ကနေမိကကိုယူပြီးကကျွန်တော်တို့အာပီနာဆောင်နေကတည်းမရီဒီရှိုက်ပိတ်တာရခင်ဒီရခင်တဲ့အွန်လိုင်းကနတ်ဆောင်ကတည်းကျွန်တော်တို့အမျိုးရောကိုအားလုံးကိုပရိုက်တာအပေါင်းရောကိုဒေါသိန်ခိုးဒုံးသိန်အကောင့်ကိုစကရှင်များမျှဝေပေးရကောင်းဖရိုက်ပါရယ်ဟုတ်ပါရဲ့ရောက်ပါနေပြီကကျွန်တော်ရေအေကရော့ရှိကကျွန်တော်တို့ဘုံသူရရဖို့အနေနဲ့နေပြီကပြန်လို့အပီနာဆွန်ရအမျိုးတို့ကိုပြန်လို့တောင်ပရအကောင့်ဖိုက်ပါရီဆက်လက်ပြီးကကျွန်တော်တို့တီခရွန်တောင်ဆွန်နေဖို့တဲ့ဖုန်းနံပါတ်3999 3338 3338ကိုနေပြီက direct ဆက်သွယ်ဖို့အတွက်ဖုန်းဖောင်းပြီးတော့ဖိုက်ပါရီ
ကျွန်တော်တို့အင်တာနက်လိုင်းရှင်ရှယ်ဖိုက်တခိုက်တော်ကောင်းနဲ့ပါလိသောပါ။အပေါ်ငါပြန်တော့ပြောပါမယ်။စတိခရောင်းတောင်းဆိုပါဟုတ်တယ်။တနုံးကနေဆိုတာပြောင်းပါလေ။နုံးကငါချိုင်လို့နုံးငါမြင်လို့တိခရောင်းပါ။တနုံးနဲ့တိဆိုထားရီနောင်းကငါတိခရောင်းနာမည်ကနုံးငါချိုင်လို့နုံးငါမြင်လို့တိခရောင်းပါ။နောင်းကငါချိုင်လို့နောင်းကငါမြင်လို့ညာတိခရောင်းနာမည်ပါလား။ဟာပါညာတိခရောင်းနာမည်လား။တိခရောင်းနာမည်ကနောင်းအောင်ငါရှိုက်လို့နောင်းအောင်ငါမရင်လို့တနားရှိပါနော်တနားရှာကြည့်လိုက်ပါမနော်ဟာပေါ်ငါဟောကြလဲပါမနပြီးကနောင်းအောင်ငါရှိုက်လို့တိခရောင်းဒီအပိုက်ဒီကဆိုခါနေပြီးကကျွန်တော်တိခရောင်းအပိုက်ဒီဆိုတာကျွန်တော်ဘာမှအဆောင်တော့မဟိဟာတိလေးအိမ်ပါရဲ့ဟာပါရဟာရအဆောင်မပေးဆိုလို့ကြည့်လိုက်တော့ပါအမယောင်နေပြီကတခါတိခါရှိတဘောကိုအစထုတ်ပြီးကလွန်ပီစီရှောင်းပါရယ်ဟာအာတခါတိခါတဘောကိုအစထုတ်လို့ချက်တောင်းလိုက်ပါနော်ကျွန်တော်နေပြီကဟုတ်ပါဘယ်မဲခန့်လို့ဆိုရတော့ဘောမှာသူတိခါလာပါလို့ကျောင်းညကန်ကျော်ရယ်ရောကျုံကူတိခါမှာစတိခါပါလေရောကျုံကူရဲကျုံကူRoad John Green. Right. Road John Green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 .ဟုတ်ပါရဲ့အာ right oh ကောင်းကောင်းအတန်ကနေပြီကောင်းဟို nerve lesion ဖိုက်ပါတော့တိခရောင်းနာမည်အစားပါလေ right ကျုံခရီးတနောက်ကနေပြီကစာလုံးပေါင်းလို့တစ်ချက်လောက်ပြပြပြီးလုပ်ရပါဗလားဒီလိုဆိုဒီကျွန်တော်တို့ဘာကြီးလဲမဲခန့်ကျွန်တော်အမင်းစာခွန်တိခရောင်းနာရပါလားဒီအာရန်စာကခိုင်ပရီကျထောင်းပါရဲ့နော်အမင်းစာခရောင်းတန်းခိုင်ပရီကျပါလားဟုတ်ပါဘာကြီးခိုင်ပရီကျပါကြီးအမိန်ဘက်ကောင်ဒါခိုင်ပရီကျော်ဒီကွာကြတဲ့ကတိတိခွန်ဒီကကျွန်တော်မကရဖူးကြီးတိခွန်ဒီစကေမြားနေပါတယ်တနော်ဘေးဟောတနော်ဘက်နေပြီးကစကေရှိအပုံမကြလို့ပါလေရာမေကတော့မျိုးခိုင်ပရီကျော်ညအပါရဲ့အမိန်တခွန်တယ်ပါရေအေးအမိန်တခွန်တယ်အခုတောင်းဆိုစားကအသံတို့ကောင်းကောင်းရောင်းနေပါတွေ့ပါရဲ့ဟာဟာပါရတော့နိုင်ငံကွန်တုံကပါကိုတရုတ်နိုင်ငံကွန်တုံကကိုအီလွန်တိုင်ပါလားဟာပါရန်ဟာပါရန်တရုတ်အီလွန်တိုင်ဟုတ်ပါတယ်80ခန်းကိုနေပြီကေဇာရီရှက်ရှင်နဲ့တောင်းဆိုပြီးစပါလေ
应该明明呢，不你个忙来滴，阿老那上好多吧？应该明明呢，你个忙了嘛滴？好吧呀。好吧嘞，等到我们开始嘛，讨论到这边了吧？没，结束怎么嘞？哦，好的，结束怎么嘞？结束。大理做吧，大理做吧，好朋友，大理做吧。这个是什么东西？做什么吧？这地方做什么嘞？这家做啥嘞？我叫某那个那物业那是地方是做什么吧？是啊。这家做啥嘞？某那个那物业那是地方是做什么吧？是啊，是啊了。好吧。某那个那物业了。那行吧，猫呢？啊，猫呢？俺呢？乌鸦了。好白呀，好白呀。啊，然后地上哪没没地吧啦？哦，这路呢那个很久了吧？啊，好白的，哦，是呀耶，猫呢？俺呢？等那行吧，那等那买来吧，那。好白呀。猫呢？俺呢？乌鸦了。啊，不是，这把那么厉害啊！我们那里过，这空，俺那里过没过来？过来，咱那边的嘛，哦，是其实沙瑞呢，曼尼沙巴嘞。好吧。那个哪没个沙巴嘞？那没个金九郎吧？金九郎。周周郎了。哦，金九郎吧，他是俺的金巴嘞。啊，金九郎。看中了，俺那边给咱俺那当时比啥吧嘞？啊，就那看了少，看着嘞，看那俩么弄大嘞，看那俺都行的吧？看了少个呐？好白呀！啊，怎么老少不嘞？哦喂，一滴汤，你别给 Zari 谢谢你当时比什么嘞？哦，让这个看着些呢，得上面也转转呢，好吧呢？好吧，咱们开始嘛，讨论比来吧，没结束，懂吗嘞？好吧，第一个，第二个。
好吧嘞。Hello， 大李总吧。好吧呀，大李总吧。好吧，电话那边都响了吧？在地方打什么好嘞？啊，姑奶奶，阿妈出门在做啥哩？那来送菜子地方去吧。姑姑奶奶出门在外，哪里送菜子？好吧嘞。哦，一地方当手哩，你不是那边个？罗蒙特吧，叫罗蒙特吧，还不叫罗蒙特吧？เราใครไปเจ้าตมโยนเน่เอาไปเลยฮักกูเล่นหิ้งกันในพิเกะจานังกันจานมือมาเราให้นี่บาลีกูรักจีอาไม่เลี้ยงหนังไงกูบอกมือมาบ้าโจโฮบ้ามันน่ะเอาไปเลยอีดีครั้งวันในพิเกะต้องสไลด์เลยขันซ้อนเชื่อชิกะเดี๋ยวตัวตุ่นเดี๋ยวตัวตุ่นน่าจะหมดตัวบ้าแต่เอาตัวดูน่าท้องบอด้วยเอาไปน่าท้องพอด้วยเอาไปมากลายชิมาท้องลองปีเลยบ้างไหมจิ้วจังมาเลยเอาไปจิ้วจังมาเลยเอาไปRadio FM ที่อันนี้จะทำงานมีแค่ฮัสรักให้เต็มตัวบาดาซีไซโยยายินจิมูเน่ชิคกี้ตั้มไม่เซนลาห้องนั้นบ้าตุ่นยังงาตุ่นคราวตุ่นใช่เต้ตอนนี้จะว่าต้องสุดท้ายที่ครั้งสุดที่กูท้าวลวงปีละบุรีชินีราชีลาบาเบ่จะน้องในนี้เป็นมาส่งแข่งสนามสมบูรณ์ครั้งกันใครปรีจูเย่ไม่ตาครองบ้านสุริติครองมาไพ่บารีอีติครองในบิเกจะเล่าในการกวนดงรุ่มมาเราให้หนีเลยกูอีหลงแตงะเอ็งมาจังคารีเอ็งกะมีมีเนี่ยบาบาอปาวงเอาบารีเอ็งกะมีมีอปาวงนี่กูมองมาดีอ้อลงด้วยสุริเกต้องสบิดาบารีเอาไปเอาจะเล่าในบิเกจะเล่ากูอีหลงแตงะมีมีเนี่ยนี่กูมองมาดีอ้อลงตัวตู่ขันจานน่าสนใจด้วยใครปรีจูเย่ไม่ตาครองแต่สุริติครองสิโกเกโกอิลลงแต่อปาวังขันซ่าน่าสนใจบทเทวลงปีเลยบารีขันซ่าน่าสนใจกับบามีOh
တကောင်းတဲ့ကြာရောက်ဆုံးမေလာလာရောဝမခါဆလဘီကေခန်းစားနာဆောင်မတိခေါင္ကစေရာတိဆိုထရီမောင်းနဲ့ငါနဲ့ဝိရလာမောင်းနဲ့ငါနဲ့ဝိရလာဆိုရင်တိခေါရှိကိုခန်းစားနာဆောင်မဖိုက်ပါရင်အတိခေါအနေဖြင့်ကျွန်တော်တို့ထိုင်းနိုင်ငံဖလက်ဆောင်မှာရောင်ဟင်းနေရီခင်ကျော်လောင်းကနေပြီကေရောင်ထိကခန်းစားဆက်ရှင်နဲ့တပြောင်းတိုက်ဆိုင်နေတဲ့အတွက်ကောင်ဆပရီကေတောင်းဆိုပြီးသားပါမေဟောပါရောင်ဇေယတိဆိုထရီမောင်းနဲ့ငါနဲ့ဝိရလာဆိုရင်တိခေါရှိကိုထိုင်းနိုင်ငံဖလက်ဆောင်ကခင်ကျော်လုံးတယောက်ခန်းစားနားဆောင်နိုင်ဖို့အတွက်နေပြီးကထောင်းလွှမ်းပေးလိုက်ပါရစေခန်းစားနားဆောင်ပေးကြပါမယ်
ราชีที่มันไม่น่ายเดย์มอเดียวดีไม่ใช่บ้าเมย์งาโกงามุมีเวตะคู่มอนอนบ้องมจากะแลพรอสกอชีที่นอนมันเท่าแลมอนแนงานแนมันไทยแจ้แลวีโกนอนทวาลาลีแลอะชัยทาโปรลาแลเกรอมานาตรีมีอะมันกันไฉบายอโกนาลียุงซามีโอโอชิเวดวนตะจูแลเกลွန်ติโกสุยองามาแตตาโลมูกลีอาเรဆိုပါကျွန်တော်တို့မလေးရှားနိုင်ငံဂျိုဟိုကနေပြီးကတောင်ဆူထားရဆွမြတ်ထဲနဲ့ကိုကိုနိုင်ရောကိုကိုနိုင်နဲ့ဆွမြတ်ထဲရောသီဆူထားရနားလေးဆုံးရှိုက်သူဆိုရတဲ့ခေါင်းရှိကလေးထောက်လောင်ပီလာရှာပါတယ်ကျွန်တော်ရဲ့ရခိုင်တန်းတော့ဘာသာစီစားမကရရှင်မှာ Prison Love Pride Dog နဲ့ RP Nurse ဆောင်နေရတယ် Mary Jo ရှိုက်ပေးတာရခိုင်သားအပေါင်းတော့ထူပေါင်းကျေးဇူးတောင်းဟိပါတယ် ET Crown နေပြီးကကြောက်တုံမလို့နေတာကြောက်တုံမလို့နေကကိုဇိုမောင်းထိတ်ကနေပြီးကမလေးရှားနိုင်ငံကိုရဟိနေပြီးကနောက်ဆက်တက်ခါပါဟောပါရကိုကိုနိုင်နဲ့ဆွမ်းမထဲသီဆူထားရနားလေးဆုံးရှိတ်သူဆိုရတက်ခါကိုတယောက်တော့သူနားထောင်ဖို့အတွက်စပရီတောင်းစပီးထားပါရကျွန်တော်ရရခိုင်တန်းတော့ဘာသာစီဆောင်လေးကွန်ဆွန်လာဖွဲ့ပြီးဖိတ်အတွက်ကောင်နဲ့အရှိန်မမရင်းလိုက်ပါရရောင်းရတဲ့ဖိတ်လို့နေပြီးကကျွန်တော်တို့ရခိုင် MRP Arkan Music Rockan Music Rockway Program ပြန်ပြီးကအဲ့ဒီလောက်ပြီးကကျွန်တော်ပြန်လို့တောင်းဆက်ပြီးလာပါမယ်နားလေးပြီးပါရှင်ကမခပါရှင်စကြီးနောက်ကြတဲ့ခါလို့ပါဒီကေကျွန်တော်ရခိုင်အမပြီမှာဟောလုပ်ပြီးတော့လည်းအဲ့ဒီလုပ်ပြီးရေကျွန်တော်တောင်းပြီးတော့နည်းနည်းဒီတော့မှတက်တာပါ